လုံးပဲမင်္ဂလာပါဒီနေ့ကတော့မော်လမြိုင်ကိုရထားနဲ့သွားတဲ့အတွေ့အကြုံလေးကိုရှင်းပြချင်ပါတယ်အခုမြင်ရတဲ့နေရာလေးမှာဆိုလို့ရှိရင်တော့ online ကနေ booking တင်ထားတဲ့ receipt လေးကိုပေါ့နော်လာထုတ်ရတာဖြစ်ပါတယ်အခုကတော့9နာရီထိုးလို့ရထားစီကိုသွားနေတာဖြစ်ပါတယ်ရထားချိန်ကတော့ရထားကတော့ပုံမှန်2စီးထွက်ပါတယ်မနက်9နာရီ1စီးရယ်9နာရီ1စီးပေါ့နော်ဒီနေ့ကတော့9နာရီ1စီးပဲထွက်ပါတယ်လာပြင်းနေမို့လို့ပါရထားတော့ online ကနေပြီးတော့9ရက်ကြိုပြီးတော့ booking လုပ်ထားလို့ရပါတယ်အခုမြင်ရတဲ့မြင်ကွင်းလေးကတော့ရထားပေါ်ကနေပြီးတော့မှလှပနေတဲ့ရှုခင်းလေးကိုရင်တက်ရှုမုံဖွယ်ကြည့်လို့ရပါပြီရထားကအသက်လေးဆိုတော့အဲကွန်လေးလည်းအေးတယ်တန့်လည်းတန့်တယ်အင်္ဂါတွေလည်းတန့်ရှင်းတယ်ဆိုတော့ခါကြတော့အေးမခံနိုင်တဲ့သူအတွက်လက်ရှိလေးတွေယူလာပေးဖို့မှချင်ပါတယ်ရထားပေါ်မှာရရှိနိုင်တဲ့အစားအစာတွေကတော့လက်ဖက်ရည်ကော်ဖီမမကျဥပြုတ်အာလူကြော်လက်မှန်ဝင်းကြော်မုတ်တီကိုတော့ရပါတယ်တခြားမုတ်ပဲတေးစားတွေကိုတော့တဲလာဖို့အတွက် recommend ပေးပါတယ်အခုကတော့မော်လမြိုင်ကိုစဝင်နေပါပြီအခုမြင်ရတဲ့တရားလေးကတော့တန်လွင်တရားလေးဖြစ်ပါတယ်အခုမြင်ရတဲ့မြင်ကွင်းလေးကတော့တောင်ပေါ်တန်းကိုလမ်းမြင်နေရတဲ့မြင်ကွင်းလေးဖြစ်ပါတယ်9နာရီထွက်တဲ့ရထားကတော့7နာရီမှာဂိတ်ဆိုင်သွားပါပြီရထားနဲ့သွားတဲ့အဓိကကောင်းတဲ့အချက်ကတော့မပုံတင်ကိုတစ်ခေါက်ပဲစစ်ပါတယ်အခုကကြတော့ဂိတ်အဆုံးမှဆိုလို့ရှိရင်လည်းမပုံတင်ကိုတစ်ခေါက်ထပ်စစ်ပါတယ်အဲ့တော့စုစုပေါင်းဆိုရင်မပုံတင်စစ်တာ2ခေါက်ပဲဖြစ်ပါတယ်အဆုံးထိကြည့်ရှုပေးသွားတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်